Hello, အားလုံးမင်္ဂလာပါထုံးစံနိုင်ကျွန်တော်ကတော့ဒီပြပါခဲ့တော့ကျွန်တော်ဒီနေ့ကတော့ February 4ရက်နေ့ကျွန်တော်တို့ထုံးစံနိုင်မယ်နောက်မှာဗီဒီယိုဖိုင်လေးမလာရင်ကျွန်တော်တရင်ကောင်းလေးတွေစပြီးတော့ပြောမယ်ဆိုတော့ကျွန်တော်ဒီနေ့ကတော့တော်တော်လေးကိုမင်္ဂလာရှိတဲ့နေ့ပါပဲကျွန်တော်တို့ခေတ်သက်ကဖော်ပြချက်အရဆိုရင်မနေ့ကတနေတဲ့တွင်စစ်ခွေး84ကောင်ကျော်တိတ်ဆုံးသွားတယ်ဆိုတော့ဟိုဘက်ရက်ပေါ်မှာတော့မနေ့ကညာဘောမအကင်းင်းပေးဝဲနဲ့တော်တော်လေးကိုပျော်ဝဲရှင်ဝဲတွေကျင်းပနေတဲ့အချိန်မှာအပသာစစ်ခွေးတွေကတော့ရှေ့တန်းမှာ84ကောင်ကျော်တိတ်ဆုံးသွားတယ်ဆိုတော့မင်းတို့ကောင်တွေငါတို့ဘလောက်ပြပြမင်းတို့ကောင်တွေကိုမင်းတို့ပထွေးမေအောင်လန်ထိုးကျွေးနေရပြောလဲမင်းတို့ကောင်တွေအခုချိန်ထိစောင့်မှတ်မရှိသေးဘူးဆိုတော့ကျွန်တော်နောက်မှာတရင်ကောင်လေး3-4ဘောလောက်ရှိပါတယ်ပထမဆုံးတရင်လေးတစ်ပုဒ်ကတော့တရင်နိုင်မြို့နယ်ဘန်လော့အရှိချေးရွာအနီးတွင်တိုက်ပွဲ5ကြိမ်ဖြစ်ပွားပြီးတော့စစ်တပ်မှဘုံမှုတအူးနဲ့အရာရှိ5ဦးအပေါ်ပဲ22ဦးတိတ်ဆုံးသွားတယ်ဆိုတော့ဒါကတော့ဒီကျွန်တော်မနေ့ကခေတ်သစ်ကဖော်ပြပေးတဲ့စီးနေမှာပါပြီးသွားပြီဆိုတော့ကတရင်နိုင်တိုင်းတရင်နိုင်မြို့နယ်မှာဖြစ်ပွားသွားတာပါဒုတိယတရင်ကောင်လေးတစ်ပုဒ်ကတော့ရွှေပြည်မြို့တိုက်ပွဲအတွင်းမှာစစ်တပ်ဖက်ကထိခိုက်တိုက်ဆုံမှုများပြားပြီးစစ်သားအလောင်း9လောင်းနဲ့လက်နက်3လက်ကိုတင်းစီရမိတယ်ဆိုတော့ကရွှေပြည်မြို့ကလောလောဆယ်မှာကျွန်တော်တို့ PDN ညီကိုတွေကတော့ထိန်းချုပ်တာပါနဲ့ဟိုဘက်ကစစ်ကောင်စီအောက်တန်းစား lobby တွေကတော့ရွှေပြည်မြို့သူတို့ဘက်ကထိန်းချုပ်လာနိုင်ပြီဆိုပေမဲ့လည်းအခုချိန်ဒီထိကိုကျွန်တော်ရွှေပြည်မြို့ကကျွန်တော်တို့ PDN ညီကိုလက်ထက်မှာထိန်းချုပ်လာနိုင်စင်ဖြစ်ပါတယ်အဲ့တော့တတိယတင်းကောင်းလေးတို့ကတော့ဘူးတီတောင်မြို့နယ်မှာအကြီးဆုံးတောင်ဖြစ်တဲ့ဒီကျွန်တော်ဘဇားလက်ကြားဆောင်တပ်စခန်းအင်အား300ခန့်ရခိုင်တပ်တော် AA ထံလက်နက်ချပါတယ်ဆိုတော့ကကျွန်တော်တို့အခုလာပိုင်းအတွင်းမှာ AA ထံအပသာစစ်ခွေးလက်နက်ချတာရာနဲ့ချိန်နေပြီဆိုတော့ကကျွန်တော်ဒီနေ့ဆိုရင်လည်းဘူးတီတောင်မှာဒီကျွန်တော်လက်ကြားဆောင်တပ်စခန်းအင်အား300ခန့်ရခိုင်တပ်တော်ထံကိုလက်နက်ချပါတယ်ဆိုတော့ကျွန်တော်လက်နက်ချအလင်းဝင်တာပေါ့ဗောလက်နက်ချအညံ့ခံတဲ့ကိစ္စကိုကျွန်တော်ပြောတာပါအဲ့တော့နောက်ထပ်သတင်းထူးလေးတစ်ခုကတော့စစ်ဘုံကျိုးတွေရဲ့မိဖက်ဖြစ်တဲ့ဒီကျွန်တော်စီးပွားရေးသမား Grand Adman တထေးကျုံဟိုတယ်ပိုင်ရှင်နဲ့လူဆက်ရှိဦးကိုထိုင်ထူးဆောင်ဆိုင်တပ်ဖွဲ့ကဝင်ရောက်ဆင်းနှင်းပြီးတော့ပိုင်ဆိုင်မှုတွေကိုချိန်ပေးလိုက်ပါတယ်ဆိုတော့ကဒါကတော့ဒီကျွန်တော်စစ်ကောင်စီရဲ့မိဖက်တွေဖြစ်တဲ့တတိကျုံဟိုတယ်ပိုင်ရှင်ရဲ့သူ့ရဲ့လုပ်ငန်းတွေဖြစ်တဲ့ထိုင်းနိုင်ငံမှာအနည်းဆုံးလုပ်ငန်းတွေကတော့25-30ကျော်လောက်ရှိပါတယ်ဒီလုပ်ငန်းတွေအကုန်လုံးထိုင်းကဒီကျွန်တော်တို့စုံတိုင်းတပ်ဖွဲ့ကဝင်ရောက်ဆင်းနှင်းပြီးတော့အကုန်လုံးချိန်ပေးလိုက်တယ်ဆိုတော့ကျွန်တော်ဘေးနားမှာဓာတ်ပုံလေးတွေချပေးထားပါတယ်အဲ့တော့မယောင်လိုင်းတော့တယောက်ပြီးတယောက်ကိုထိုးကျွေးနေရပါတော့ခုတလောကပဲထိုင်းကဒီကျွန်တော်တို့တာဝန်ရှိသူနဲ့မယောင်လိုင်းတွေတွေ့တယ်တွေ့ပြီးမကြိုင်ပါဘူးအခုလက်ရှိမှာတော့ဒီကျွန်တော်တို့ပိုင်ဆိုင်မှုတွေအကုန်လုံးချိန်ပစ်လိုက်တယ်ဆိုတော့မင်းအောင်လိုင်းတို့တယောက်ပြီးတယောက်ကိုထိုးကျွေးနေရပါတော့ခုတလောကလည်းပယ်ဆောက်ချင်အခုလည်းလာပြန်ပြီးမင်းအောင်လိုင်းရဲ့ဒီကျွန်တော်တို့ခိုးဖို့ခိုးပဲစီးပွားရေးပိုင်ရှင်ခရိုနီတွေပိုင်ဆိုင်မှုတွေကိုချိန်ပစ်လိုက်တယ်ဆိုတော့ကနောက်ဆုံးသတင်းထူးလေးတစ်ခုကတော့မနေ့ကမနေ့9:00ဒီကျွန်တော်15မိနစ်အချိန်ခွဲခန့်ကဒီကျွန်တော်တို့မင်္ဂလာတော်မှာရှိတဲ့မင်္ဂလာတော်လေတက်ဌာနချုပ်ကပောက်ကွဲမှုဖြစ်ပေါ်ပြီးတော့တပ်မိသားစုတွေကိုစစ်ဆေးမှုပြုလုပ်နေပါတယ်ဆိုတော့ဒါကတော့မနေ့ကညနေတည်းကကျွန်တော်ပြောချင်တဲ့သတင်းကောင်းပါအဲ့တော့လောလောဆယ်မှာတော့မင်္ဂလာတော်လေတက်စခန်းထဲမှာတော့ဘာတွေဖြစ်သွားလဲမသိဘူးအသေးပြောက်စီးနေရတယ်ကျွန်တော်မသိရဘူးဒါမှလည်းလေဖျက်သည့်ရှိတယ်ဆိုတော့တက်စခန်းထဲမှာတပ်မိသားစုစစ်ဆေးမှုတွေပြုလုပ်နေရဆိုတော့ကျွန်တော်ဒီနေ့မနက်ကတော့ဗီဒီယိုဖိုင်လေးမစခင်ကျွန်တော်သတင်းကောင်းလေးတွေတင်ဆက်ပေးထားရဆိုတော့ကျွန်တော်နောက်မှာ PRF ကအရင်ဆုံးဗီဒီယိုဖိုင်လေးကျွန်တော်စပြီးတော့ကြည့်လိုက်ရအောင်အားလုံးပဲမင်္ဂလာပါကျွန်တော်ဒေါ်ကြီးကန်းစစ်ကြောင်းနဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ဒီအချိန်ထိဒေါ်ကြီးကန်းစစ်ကြောင်းသည်ကျွန်တော်တို့မြန်မာနိုင်ငံပြည်သူပြည်သားများပြည်သူပြည်သားများအားလုံးလိုချင်နေတဲ့ဖက်ဒရယ်နိုင်ငံတော်အသစ်ချထုံရေးအတွက်တက်ညီလက်ညီနဲ့ပြည်သူတွေနဲ့အတူတူခြိတက်နေပါတယ်အတော့တိုက်ခိုက်ရေးစစ်သားတယောက်အတွက်ဖောက်ဖို့တပ်သား5ယောက်လိုအပ်တယ်ဆိုတဲ့အချိုးတိုင်းရှေ့မှာတော်ကြီးကစစ်ကြောင်းကရဲဘော်ရဲမေတွေအားလုံးကအသက်တွေဘဝတွေအနာဂတ်တွေကိုပြီးဆက်နေကြပါဗျာ။အဲ့တော့တိုက်ခိုက်ရေးရဲဘော်တယောက်အတွက်လိုအပ်နေတဲ့ထောက်ပို့တပ်သားလိုအပ်မှုကလည်းရှိနေသေးပါပဲ။အဲဒါကြောင့်မလို့ PRF 2.0 PRF ထောက်ပို့တပ်သားစုဆောင်ရေးမှုတယောက်အနေနဲ့ကျွန်တော်တို့ရဲ့ PRF မှာထောက်ပို့တပ်သားများဖက်ပြီးတော့ပါဝင်ကူညီပြီးတော့ကျွန်တော်တို့လိုချင်တဲ့နိုင်ငံတော်အသစ်ဖြစ်ထွန်းရေးအတွက်ကူညီပေးဖို့ဖိတ်ခေါ်အပ်ပါတယ်ကျွန်တော်တို့တွေအတူတူယုံကြမယ်ကျွန်တော်တို့လိုချင်တဲ့နိုင်ငံတော်အသစ်စီကိုဘဝတွေအနာဂတ်တွေပေးပြီးတော့ချီတက်ကြပါမယ်အားလုံးကျေးဇူးတင်ပါတယ် PRF မှာထောက်ဖို့တပ်သားအဖြစ်ပါဝင်ပေးဖို့အတွက်ဖိတ်ခေါ်အပ်ပါတယ်ဗျာဒါမှငါတို့အတူယုံကြမယ်ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးရတော့ကျွန်တော် PRF အတူ speak out လုပ်ပေးတဲ့ဗီဒီယိုဖိုင်လေးပေါ့နော်ကျွန်တော်ဟိုတလင်းရတယ်ကျွန်တော် YouTube community မှာကျွန်တော်တင်ထားပါတယ်ကျွန်တော် February 1တွင် PRF ကကျွန်တော်တို့ထောက်ပို့တပ်သား3000ပြည့်ဖို့ကျွန်တော် campaign လေးရှိပါတယ်ဆိုတော့ကျွန်တော်မွန်မားလေးတက်နေတယ်လို့ PRF မှာထောက်ပို့တပ်သားပြည့်ပေါင်ပေးပါအောင်လို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်လာမေးတဲ့မွန်မားလေးတချို့လဲအကိုကြီးညီမကတော့ Facebook မသုံးပါဘူးဒါမင်းလည်းကျွန်တော် PRF မှာထူထမ်းကြည့်ပါတယ်ဆိုတဲ့မွန်မားလေးတွေကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်မှာ PRF ကိုဆက်သွယ်လို့ရမယ် Telegram link နဲ့ Facebook link လေးကိုကျွန်တော်ချပေးထားပါတယ်ဆိုတော့ကျွန်တော်မွန်မားလေးအတူတူ
လာပါကျွန်တော်တို့အတူတူရောင်းကြမယ်ကျွန်တော်တို့ရဲ့အိန္ဒိယချင်းတွေနှီးကပ်လာပြီဖြစ်တဲ့အတွက်ကြောင့် PRF မှာဖေဖော်ဝါရီလထဲမှာပြုတ်လို့မယ်ကျွန်တော်တို့ဖေဖော်ဝါရီလထဲမှာထပ်ဖို့သတ္တာ3000ပြည့်ကူပေးရမယ်ဆိုကျွန်တော်ကမ်ပိန်းလေးမှာတက်နိုင်တယ်လို့ထပ်ဖို့သတ္တာတရားဝင်တွေပေါင်ပေးပေါင်လို့ကျွန်တော် speaker ကိုလုပ်ချင်တယ်ဟိုနေ့ရလည်းကျွန်တော် speaker ကိုလုပ်ပေးတယ် WIRF ဒီကျွန်တော်တို့ Young Ranger 4က RPG တက်လက်ကမ်ပိန်းလေးမှာလည်းတောရောက်ပြီးတော့ကူညီပေးပေါင်လို့ကျွန်တော်ပြောရင်းနဲ့ကျွန်တော်နောက်မှာမင်းအောင်လေးစစ်ခွေးတက်ကကျွန်တော်တို့ PDF ညီကိုလေးတွေအတွက်ဘလက်တိုင်းလေးအကျိုးလက်ဆောင်ဖြစ်ကျွန်တော်လင်းဘောချပေးတဲ့ PC video file လေးတွေကျွန်တော်စပြီးတော့ကြည့်လိုက်ရအောင်အကြီးဦးနော်အေးကဲနဲတာမဟုတ်ဘူးနော်မင်းအောင်လေးစိတ်ကိုယ်တက်ကနေတော့ဘူးကချာမေးရကျွန်တော် PDF ထားလိုက်ခါလိုက်ရပါတယ်ဟုတ်ပြီနော်ကဲဘလို့နေတိုင်းလဲဆိုကြည့်လာပါဟုတ်ပါချာဘာကြီးဘာကြီးဟုတ်ဘာကြီးနော်ဟုတ်ကဲ့ဟောင်းကုန်းလေးရှိတယ်ဟုတ်ရှိရထောင်းရှိထောင်းထောင်းနှစ်ထောင်းနှစ်ထောင်းနှစ်ထောင်းနေတာမဟုတ်နော်ကဲကဲကြည့်အောင်ဆိုနော်ဘလက်တိုင်းနဲ့အကျုံလက်ဆောင်ကဲနော်ဟုတ်လားနေ့ရက်လေးဒီကျွန်တော်ဆက်လိုက်ပြီးစီဘူးတွေတခြားဟာတွေပါတယ်ဒီဘာလို့ပေါင်းလဲ24ပါခင်ဗျာရှိတော့စစ်ဆေးပြီးပါပြီကဲဟိုမှာကြည့်ပါဟိုကအမောင်းတော့အဖြူလေးပေါက်လာပြီအမောင်းတော့ဟိုမှာကြည့်အောင်ထုတ်ပြီးနော်6ပြီးပါပါဟုတ်ပါဘူးဟာငါလေးဒီဒီဓမ္မကထုတ်ပြီးပါဆက်ဆေးအေးတို့လည်းဆက်ဆေးပြီးတယ်ခွာအေးပြည့်တယ်ပြည့်တယ်နော်ပြည့်တယ်တို့လည်းဆက်ဆေးပြီးပါပြည့်တယ်ပြည့်ပဲမြင်နေတာဘာလဲကူလိုက်တော့လာဗိုက်စာလို့ကျွန်တော်တို့6ဆိုနိုင်တော့နိုင်6ဆိုနိုင်6လေးဖြစ်ပါလေဟာဒီဖြစ်ကဲမရောနိုင်ရောဒီမရောကြောက်ဆမ်းပါဘာလဲမြန်မြန်လေးဘာလဲဘာလဲလို့ထဲမှာ6ဆိုစဘူထုံးလာတွဲနေတာအေးဟုတ်ဟုတ်ဟုတ်လူရှိညာစောရောညာအားလေးဟာအားကြီးရလို့တော့ဆက်လိုက်ပြီနော်ရှေးရည်နော်ကဲဆက်လိုက်ပြီနော်တနတားရှိတာတနတားရှိတယ်ပုံမှန်6ရှိပြီတော့ဘာကြည့်ရအောင်ဒီလိုမလုပ်ရလဲကဲမနီဗျူ6ရှိနော်အဲ့တော့ကျွန်တော်မော်ဒယ်မိုင်းမြင်တဲ့အတိုင်းပဲမရောက်လာရင်အလှူတန်းပေးချက်ကတော့ကျွန်တော်တို့ PDF ညီကိုလေးတော်တယ်မှာဟိုဖြစ်နေမှာစားနိုင်ရခံမလောက်ပါသေးလို့ဆိုကျွန်တော်တို့မနေ့ကဆိုလေဖချန်းဆက်လေးဒီစီဘူးတွေဒီနေ့ဆိုတော့ကျွန်တော်တို့မြင်တဲ့အတိုင်းပဲဒီကျွန်တော်တို့ငတိတူကြောင်းတွေရောတကြားတွေရောဒီကျွန်တော်တို့ secret ဘူးတွေပဲပါလိုက်သေးတယ်ဆိုတော့ကမောင်မင်းကြီးသားမရောက်လာရင်အခုလိုမျိုးအလှူတန်းတွေပေးရတဲ့အတွက်ကြောင့်ငရဲပြည်ကိုစောစီကိုကြွမ်းမြန်းပြီးတော့နောက်ဘဝဆက်ဆက်လေကျွတ်တန်းမဝင်နိုင်ပါသေးလို့ငါတို့ကဒီနာနေဆူတောင်းပေးလိုက်တယ်ဆိုတော့ကျွန်တော်နောက်မှာစစ်ကွန်စီရဲ့ခိုးဖို့ခိုးပဲစီးပွားဖို့စီးပွားပေးတယ်ဖြစ်တယ်ကျွန်တော်ရှိမှလည်းအကိစ္စကိုပြောရပါပါဘီ Grand Adman တထေးကျွန်းဟိုတယ်ပိုင်ရှင်ရဲ့သူ့ရဲ့လုပ်ငန်းတွေဖြစ်တဲ့ထိုင်းနိုင်ငံရဲ့လုပ်ငန်းတွေအကုန်လုံးထိုင်းဆိုးရဖွဲ့ရာချစ်ပြလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်နောက်မှာကြုံမျိုးမျိုးကိုလည်းဒီတင်းကိုကိုဖမ်းပေးထားပါတယ်ကျွန်တော်ဆက်ပြီးတော့နောက်ထောင်ကြည့်လိုက်ရအောင်ဗျာကျွန်တော်မိတ်ဆွေတို့ကတော့ပြောပါတယ်ကျွန်တော်ကယ်ရီဗျူတွေရောင်းစီတို့ကပြောပါတယ်ကော့တောင်းဘက်ကပါနော်ကိုကျော်လင်းဆိုပြီးကျွန်တော်တည်ထားတယ်ကျွန်တော်ပြောတယ်အဲကျွန်တော်အဲ့ဒါနဲ့ကိုကျော်လင်းတော့ကျွန်တော်တည်ကျွန်တော်တော့အခုလည်းနည်းနည်းတော့တည်မချားဘူးတော့ဟာတဲ့ခင်ဗျာကော့တောင်းကတတိချွန်ပိုင်ရှင်နေကြတယ်အော်အဲ့ဆိုတတိချွန်ပိုင်ရှင်တော့တည်ရောဆိုအေးဟုတ်ပြီတဲ့ကိုကျော်လင်းရဲ့ထိုင်းမှာရှိတဲ့ကုမ္ပဏီ28ခုကတော့ထိုင်းဝင်ရေးဝင်ဆက်သွားပြီးတယ်ဝင်ဆက်ပြီးတော့ဆက်ချပေးလိုက်တယ်ဟာဟုတ်လားဟုတ်တယ်တဲ့ကျွန်တော်အဲ့ဒါနဲ့ကျွန်တော်တော့ဒီလောက်ပဲရပ်ထားလိုက်တယ်အဲဒီကနေ့ FIFA 3ရက်နေ့မှာတော့တရေအကြီးကြီးထွက်လာတယ်ဗျာအကြီးကြီးထွက်လာတာဗာလဲဆိုတော့တကယ်လည်းဟုတ်တယ်ဗျာထိုင်းနိုင်ငံမှာနိုင်ငံခံထားတယ်တဲ့ဒီအဲထိုင်းမှာနိုင်ငံခံထားတယ်လို့ဒီဘက်ကရေးကြတာပေါ့နော်ဒီဘက်ကရေးကြတာထိုင်းနိုင်ငံမှာအဲထိုင်းနိုင်ငံထဲမှာရှိတဲ့ဟိုဟိုဟိုထိုင်းနိုင်ငံထဲမှာရှိတဲ့လုပ်ငန်းတွေလို့အခုကြော်လို့ရလုပ်ငန်းတွေနဲ့ပတ်သက်ရင်းနဲ့သူ့ပါဝင်28ဦးကိုထိုင်းအာဏာပိုင်တွေကပြီးခဲ့တဲ့တရက်နေ့ကထောင်းလဲထုတ်ပြီးတော့အေးသူ့ရဲ့ဟွာလဲဝင်စစ်တယ်ပေါ့နော်ထိုင်းဖူဖူမိုင်းပေါ်တွေကဒီထိုင်းနိုင်ငံဘန်ဂရန်ခရယာရနောင်းမြို့ဖီမိုင်ရက်ကမှာရှိတဲ့အမှန်ငါးမိဝဲဆစ်စီတွေတဲ့အဲ့မှာတော့ထိုင်းမှာထိုင်းလူတွေပါဝင်တမိုးကြီးရန်ကပြားသာကြားရှိနေပေါ့ဗျာစသဖြင့်သူ့သူ့နဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့လိုက်စစ်တာအခုနေရာမှာ28နေရာတော့ရှိခဲ့တယ်ဆိုတော့ကျွန်တော်မိတ်ဆွေပြောတဲ့ကွက်တီနေကြီးဟာကျွန်တော်မိတ်ဆွေပြောတဲ့ဒရေကိုကျွန်တော်သာတရက်အဲ့ငါကြောက်ပြောလိုက်ရင်ကျွန်တော်ကြူပြီးဦးပါဗျာကျွန်တော်ကဩလို့သိအော်အယောင်တစ်ချက်ကြီးဆိုင်လေးရှိပြီးတော့ကျွန်တော်ဩလို့ပြတ်မရှိအောင်ထားရတာဟာတကယ်ဗျာကဲလို့ဟောတော့တထေးချုံကတထေးချုံကကျွန်းပိုင်ရှင်တထေးကြီးဦးကျော်လွန်ရဲ့ဒါထိုင်းမှာရှိတဲ့လုပ်ငန်း28ခုကိုထိုင်းရတဲ့ဘက်ဝယ်ဆက်ပြီးတော့ဆက်စီသွားတာဦးကျော်လွန်ကတော့မခံသေးဘူးဗျာသို့တော့ခေါင်းဟိုပစ္စည်းတွေဆက်စီသွားတယ်သူ28ယောက်ကိုတော့ဖောင်ဝန်ထုတ်လိုက်တယ်လို့ဖောင်ဝန်ထုတ်ပဲတယ်လို့သိရတယ်ဆိုတော့ဒီကိစ္စတွေအားလုံးကဒီကိစ္စတွေအားလုံးကပွက်လည်းပြောနေထိုင်းအစိုးရကဒီလိုမျိုးလုပ်ဖို့တော့လက်လို့သမဲလုံးမဲ့ပုံတော့မပေါ်ဘူးဗျပြီးခဲ့တဲ့ရက်ပိုင်းကထိုင်းအာဏာပိုင်တွေကဗိုလ်ချုပ်ကြီးနဲ့အချိန်အလူချင်းတွေ့တာနှစ်ချိန်အွန်လိုင်းပေါ်တွေ့တာတစ်ချိန်သုံးချိန်ဒီထိုင်းအာဏာပိုင်ဗိုလ်ချုပ်ကြီးတွေပေါ်လာတာပြုတ်နေတာပြောနေတဲ့ကိစ္စတွေဟာခုခုမြေမှာတောင်းနေပြီလားလို့စဉ်းစားနေဖြစ်တယ်အဲ့ဒါကိုခုမြေမှာတောင်းလာတာလို့စဉ်းစားနေဖြစ်တယ်ဒါတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်တည်းမှာဒါပေမဲ့အသေးသေးလေးကျွန်တော်ထပ်မပြောချင်သေးပါဘူးဒီလောက်ပဲကျွန်တော်နိုင်ငံမှာကနိုင်ငံကောင်းဆောင်ဦးမေအောင်လာရခင်ဗျနိုင်ငံတစ်နိုင်ငံလုံးရဲ့ပြည်သူလူထုရဲ့အဖေပဲဟာနော်အဲ့အဖေကအဖေလိုကြင်ညာနေထိုင်ပါနော်
အဖေရအဖေလို့ကျင့်ကြံမကျင့်ကြံမနေထိုင်ဘူးဆိုရင်တော့နော်ဒါကအဖေမပြီးတာဘူးဟာဒါရှင်းရှင်းလို့အဖေတော်ကျင်နေတာနော်ကျွန်တော်တို့ကပထွေးအဖေမခေါ်ကျင်ဘူးဟာပထွေးကိုအဖေခေါ်ရမယ်အလုပ်ဆိုရင်တော့ဟိုကတက်မလို့နဲ့နော်အစိုးရတရားအစိုးရနိုင်ငံတော်လူကြီးတယောက်အနေနဲ့တက်မလို့နဲ့နော်အဘအောင်ကတန်း30ဆိုတန်း30လောက်ပြည်သူတွေအခုရှိနေပြီပြောပြတာတို့လည်းမြင်နေရတာပဲဟောကြီးရည်လို့ပိုင်ဆိုင်ထားတဲ့တက်မတော်ကာကာဝယ်ဦးစည်းချုပ်ကြီးရည်လို့ပိုင်ဆိုင်ထားတဲ့တက်မတော်ကြီးလည်းရှိနေတာဟောအဲ့တော့ပြည်သူလူထုကိုအဘတို့ဂရီးတစ်ခုတော့ပေးရမယ်တက်မတော်ကြီးရည်လို့ကာကွယ်ဦးစည်းချုပ်ကကြီးရည်လို့လည်းပိုင်ဆိုင်ထားတယ်နောက်မှာပြည်သူလူထုကလည်းတန်း30လောက်ကအခုရှိနေတယ်ကိုနိုင်ရကိုတိုင်းပြည်ကိုမတိမသာကျူးကျော်နေတာကိုနော်ဒါတွေကိုဂရီးကိုပေးဖို့ပေးရမှာနော်ဟုတ်ပြီငါသားငါသမီးငါနိုင်ငံငါပြည်သူလူထုနော်ငါဘယ်တော့ဘယ်တော့အတွင်းမှာငါကောင်းအောင်လုပ်ပြမယ်ခင်ဗျယောက်ျားမလားစစ်သားတွေကမှယောက်ျားပြောရမှာဗျာဒါမျိုးတာမဘာလဲပြောဟုတ်တော်ရှိမဟုတ်တော်ရှိပြည်သူလူထုဒါမှစိတ်ချမ်းသာမှာပေါ့အခုကငပိတယ်ကြီးကအဲ့လိုစားတယ်ကြီးကခွေးမောင်းလို့အဲ့လိုဖြစ်နေတာနော်အဲ့တော့အဖေပြင်းနေဟိုဘက်ကဘောမရဲ့ live ပေါ်တက်တက်ပြီးတော်တော်လေးကိုလောင်လာကြပြီဆိုတော့ဒီကောင်လေးဖင်ကုန်းကုန်းအောင်နေပါသူတို့ဘက်ကအဖားနောက်မှာပြည်သူတန်း30ရှိဆိုတော့မင်းအောက်တန်းစားမင်းပစက်ကဘယ်ပြည်သူတန်း30ကိုပြောတာလဲမင်းတို့ဘောမတွေအလုံးပေါင်းတော့တသိမ်းမပြည့်တဲ့ကိစ္စကိုအဲ့တော့သူကတော်တော်လေးကိုမင်းအောင်လံကိုဖေးတော်ချင်းနေရဆိုမင်းရဲ့မေကိုမင်းအောင်လံကိုပေးရင်ပေးစားလိုက်ဒါမှမဟုတ်လေမင်းရဲ့မေကိုစစ်တက်ထိုးပို့ရင်ပို့လိုက်ဆိုတော့ငါဆက်ပြောရင်မမရဲ့အနေဘာကုန်းတော့အဲ့တော့ကျွန်တော်ဒီနေ့မနက်ပိုင်းလေးရတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲကျွန်တော်အဆုံးသတ်တာဆိုကျွန်တော်ညနေတင်မဲ့ဗီဒီယိုဖိုင်လေးတော်တော်လေးနောက်ကျပါမယ်ကျွန်တော်ဒီနေ့အပြင်လေးသွားတရားလေးရှိတဲ့အတွက်ကြောင့်တကယ်လို့ညနေမှီသေးဆိုတော့ကျွန်တော်ဗီဒီယိုဖိုင်လေးတစ်ပုဒ်အိတ်ခါနီးလေးမှာထပ်ပြီးတော့တင်ပေးပါမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေဗျာThank you.